Okay, ကျွန်တော်တို့ EIND Counter ရဲ့ Social Media Marketing Course နဲ့ပြန်လည်ကြိုဆိုပါရစေ။အခုသင်ခန်းစာမှာတော့ကျွန်တော်တို့ Content Creation ဘိုင်းကိုကျွန်တော်တို့လေ့လာကြမယ်။ Okay เนาะ။အဲ Social Media Marketing မှာ Marketing ကိုဘာလို့လုပ်တာလဲဆိုတော့ကျွန်တော်တို့ကစာသားတွေ၊ဓာတ်ပုံတွေ၊ဗီဒီယိုတွေ၊နောက် Link နဲ့ Infographic တွေပေါ့နော်။စတဲ့ Content တွေနဲ့လုပ်တာ။အဲဒီတော့ Content တွေကိုကျွန်တော်တို့အလှပါဆုံးဖြစ်အောင်အဆင်ပြေဆုံးဖြစ်အောင် Designer ကိုက Designer မဟုတ်ပေမဲ့ Designer ကဲ့သို့အကြောင်းတွေရောစကလုံးတွေရောနေရာထားသူတွေရောစနစ်ကျတဲ့ဖန်တီးမှုတွေဖြစ်အောင်ကျွန်တော်တို့ဘယ်လိုလုပ်မလဲပေါ့နော်အဲ့တော့ကျွန်တော်ဒီမှာ content မှာကျွန်တော်တို့ဒီမှာတီဘောမှာဒီတရဖူးလေးတင်ထားတာအလကားမဟုတ်ဘူးဘာကြောင့်လဲဆိုတော့ internet ကဘာကြီးอ่ะဘာကြောင့်လူတွေစိတ်ဝင်စားဖြစ်နေတာအောင်ဆိုရင် content တွေကြောင့်ပဲကျွန်တော်တို့ Facebook တနေကုန်သုံးတယ်Facebook ကြီးရဲ့စတင်ညိုသုံးနေတာမဟုတ် Facebook ကြီးရဲ့ဒီပညာညိုသုံးနေတာမဟုတ်အဲ့ဒီ Facebook မှာလူတွေတစ်နေ့တစ်မျိုးမယိုးအောင်ဖန်တီးထားတဲ့ content တွေရှိနေလို့အဲ့ဒီ content တွေဖတ်ပြီးတော့ကျွန်တော်တို့မှာဝမ်းသာရတယ်ဝမ်းနည်းရတယ်ပျော်ရွှင်ရတယ်ဘူးဒ္ဓရရတယ်ပညာတွေရတယ်စိတ်ခံစားမှုတွေဖြစ်တယ်ဒီ content တွေကြောက်မယ်အဲ့တော့ Google မှာကျွန်တော်တို့ရှာဖွေကြတယ်ဘာတွေကိုရှာဖွေကြတယ် content တွေကိုရှာဖွေကြတယ်အဲ့တော့ခစ်တဲ့တော့ဒီ internet ကဘာကြီးမှာ contents ကဘာလို့ဆိုတော့ content is skin ဖြစ်တယ် content ကပြင်မယ်ဘယ်တော့ content အများကြီးရှိရဲဆိုတာလူတွေကိုဖန်ဆာသွားမှာပဲဘယ်တော့ဘာလို့ social media မှာ facebook ကနံပါတ်1ဖြစ်နေအောင်ဆို facebook မှာလူတွေကဖန်တီးထားတဲ့ content တွေအများကြီးရှိနေလို့ကိုယ်တိုင်လည်းလူတွေကဖန်တီးလို့ရတယ်သူများဖန်တီးတဲ့ content တွေကိုလည်းလူတွေကဖတ်လို့မှတ်လို့ရတယ်ဘယ်တော့ online training တွေဘာသာအောင်မြင်ကြရတာအဲ့ဒီ online training မှာဖန်တီးရတဲ့ video တွေထောင်ချီတောင်းချီတိန်ချီရှိတယ်လေးလာတဲ့သူတွေကသူဝါသနာပါဗီဒီယိုကိုဒေါင်းလုဒ်ဆွဲမြဲဒါမှမဟုတ်ဖွင့်ပြီးတော့လေးလာရုံပဲသူတို့တွေဘာသာလူရပတ်စံပြသူတို့ကွန်တက်နေကြတယ်သူတို့ပတ်စံပေးကြတာအဲ့တော့အားသာဘီဂယ်က1996မှာသူပြောခဲ့တဲ့ကမ္ဘာကျော်စကားတစ်ခုတစ်ခုရှိပါတယ်အဲ့ဒါတော့ဘာလို့ဆိုတော့ကွန်တက် SS scheme ပဲဟုတ်ရဲ့နော်ကွန်တက်ကကဲကိုရှင်းပြမယ်ဟုတ်ရဲ့နော်နည်းပညာတက္ကနိုလော်ဂျီဆိုတာအမြင်နဲ့မြင်နဲ့ချိန်နေလိမ့်မယ်update ဒီချိန်မှာ software တွေ update ဖြစ်မယ်ဥပမာ facebook application update ဖြစ်မယ်နောက်ထပ် feature တွေပြောင်းမယ် update ဖြစ်မယ် okay အမေဘယ်လိုပဲ update တွေ setting ဘိုင်းတွေဘယ်လိုဖြစ်ဖြစ် content တွေကြောင်းလား facebook ဆိုရှေ့နေတာသူက software ကြလမ်းပြန်ကောင်းနေပြီဘာတစ်ပုံမှကြည့်စရာမရှိဘူးဘာစမှဖတ်စရာမရှိဘူးဆိုရင် content မရှိရင်ဘယ်သူမှသုံးမှာမဟုတ်အဲ့ဆိုကျွန်တော်သဘောပေါက်ပြီကျွန်တော်တို့ social media marketing ဘာကြောင့်လုပ်တာတော့ဘာကြောင့်လုပ်ဖို့လိုအပ်တာတော့ဆိုရင်တို့ရဲ့ company တို့ရဲ့ product ကျွန်တော်တို့ဝန်ဆောင်မှုတွေကိုကျွန်တော်တို့ဟာလူတွေကိုသိစေခြင်းလို့သုံးစေခြင်းလို့ဒါဆိုရင်တော့သိကြတယ်တို့ဝန်ဆောင်မှုနဲ့ကျွန်တော်တို့ product နဲ့ဆက်ဆက်နေတဲ့ content တွေအများကြီးကျွန်တော်တို့ funding နေပန် funding ထားရမယ်တို့ content တွေမရှိဘူးဆိုရင်တို့စီလူတွေလာမှာမဟုတ်ဘူးအဲ့တော့အဲ့ဒီ content တွေကအမြင်တစ်ခါလဲဈေးရောက်နေပို့တစ်ခါလဲဈေးရောက် discount ချတဲ့ပို့ဆိုတော့အဆင်ပြေမှာမဟုတ်ကိုယ့်ရဲ့ business industry နဲ့ပတ်သက်ဆက်ဆက်နေတယ်နိပညာမှန်သမျှသတင်းမှန်သမျှအကြောင်းအရာမှန်သမျှဘူးဒ္ဓဖြစ်ပွဲရည်စရာမောစရာစာတို့ပိစစတဲ့အကုန်လုံးဆက်ဆက်တဲ့အကြောင်းအရာတွေအားလုံးတို့တို့ကိုယ်တိုင်ဖန်တီးမယ်ရှိပီးသားတွေကိုကျွန်တော်တို့ reference ယူပြီးတော့သုံးမယ်အဲ့ဒါကိုကျွန်တော်လူတွေကိုစရိကြကြကျွန်တော်တို့ဟာမျှဝေမယ် content ဖန်တီးမှုတွေလုပ်မယ် okay နော်အဲ့တော့ social media marketing မှာအင်တာနက်ရေးပါတယ် content creation အကြောင်းကိုကျွန်တော်တို့ဒီခန်းမှာလေ့လာကြမယ်နောက်ထပ်ဗီဒီယိုဖိုင်သင်ခန်းစာတွေမှာ content တွေကိုဘယ်လိုဖန်တီးမှာရော content အမျိုးအစားတွေကဘာတွေတော့နောက်ဘယ်လိုမျိုး resources တွေကိုလိုချင်ဘယ်လိုမျိုး content တွေကိုဖန်တီးရမှာရောဥပမာပစ္စည်းတွေရောင်းခြင်းတယ်အယောင်းစွန်ခြင်းတယ် sale ကို improve ဖြစ်ခြင်းတယ်ဒါဆိုရင်ဘယ်လို content တွေကိုဖန်တီးရမှာရောစိမဖြစ်ခြင်းမှာလူကလေးကယုံကြည်မှုတွေတည်ဆောက်ဖို့အတွက်အဲ့ဒီအဆင့်တွေအတွက် content ဘယ်လို content တွေကိုဖန်တီးရမှာလဲဆိုတော့ content matrix theory တွေပါတို့ဒီခန်းမှာလေ့လာကြမယ်โอเค